American nuclear lenade, Poland ma thame lo ti ya ba le. Belarus ma Russia ye ni byu ha myo nuclear lenade thame paw ma taung pyan ne a ni ne. American nuclear lenade Poland ma cha tha bo pyin sin me lo. Poland wun ji chau Mateusz Morawiecki ga pyo lai ba le. Son 30 ane ga Belgium nangyo Brussels myo ma chin ba de Europa Council thit thi sin lo paw ma pyo lai da phit ba le. Poland ma nuclear lenade tha shi nai bo twat NATO si ye maha mei phwe ye nuclear ဖြန့်ဝေ ဖြန့်ကျက်ရေးစီစဉ် မှာ ပါဝင်မယ်လို့ Poland ဝန်ကြီးချုပ်က ပြောပါတယ် Poland ဝန်ကြီးချုပ်ရဲ့ အဲ့ဒီလို ပြောဆိုမှုနဲ့ ပတ်သက်ပြီး Russia ကတော့ အပြင်းထန် ခံဝင်ပါတယ် Poland နိုင်ငံဟာ Russia နိုင်ငံနဲ့ နိမိတ်ချင်းထိစပ်နေတာ ဖြစ်ပြီးတော့ အဲ့ဒီနိုင်ငံမှာ nuclear လက်နက်တွေထားမယ်ဆိုရင် NATO ဖွဲ့ဟာ တနည်းတစ်ပုံအားဖြင့် Russia ကို ချင်းချောက်နေတာလို့ ယူဆကြောင်း Kremlin ကဆိုပါတယ် ဒါအပြင် Poland နိုင်ငံဟာ Russia နဲ့နိမိတ်ချင်းထိစပ်နေတယ်လို့ Belarus နိုင်ငံနဲ့လည်း နိမိတ်ချင်းဆက်ဆက်နေပါတယ် Russia က Belarus မှာ nuclear လက်နက်ထားတဲ့အတွက် ပြန်လည်အားဖြင့် Poland ကဒီလိုလုပ်တာလား ဒါဆိုရင်တော့ ကဘာကြီးက ငြိမ်းချမ်းမှာမဟုတ်တော့ဘူးလို့ Russia ကပြန်လည်ပြောပါတယ် Poland နိုင်ငံဟာမနစ်ကမှ NATO ဖွဲ့ဝင်နိုင်ငံတစ်နိုင်ငံဖြစ်လာခဲ့တာပါ Poland မှာ nuclear လက်နက်တွေထားရှိနိုင်ဖို့အတွက် American ကတော့ဘာမှပြန်ပြောခြင်းမရှိသေးပါဘူး NATO စစ်ရေးမဟာမိတ်ဖွဲ့ရဲ့ nuclear ဖြန့်ဝေဖြန့်ကျက်ရေးစီစဉ်မှာ ကိုယ်ပိုင် nuclear လက်နက်မရှိတဲ့ ဖွဲ့ဝင်နိုင်ငံတွေအနေနဲ့ nuclear ထိပ်ဖူးတဲ့ လက်နက်တွေ တက်ဆင်လို့ရင် တက်ဆင်ပေးတဲ့ အစီအစဉ်လည်းရှိပါတယ် ဒီအစီအစဉ်မှာ လောလောဆယ် ပါဝင်ထားတဲ့ ဖွဲ့ဝင်နိုင်ငံတွေကတော့ Belgium, Germany, Italy, Netherlands, Turkey တို့ဖြစ်ပါတယ် nuclear ဖြန့်ဝေဖြန့်ကျက်ရေးစီစဉ်မှာ ပါဝင်တဲ့ ဖွဲ့ဝင်နိုင်ငံတွေအနေနဲ့ nuclear ထိပ်ဖူး လက်နက်တွေသာမကဘုံးသက်ဆောင်နိုင်တဲ့ American ရဲ့ မဟာဗျူဟာမျှော ဘုံးကျက်လေယာဉ်ကြီးတွေပါ ချထားခွင့်ရှိမှာဖြစ်ပါတယ် American nuclear လက်နက်တွေ Poland မှာ ထားမယ်ဆိုတဲ့ ကြောဆိုချက်တွေ ပေါ်မှာတော့ Belarus နဲ့ Russia ဆိုတဲ့ သတင်းတွေက ချက်ချင်းဆိုသလို ဝေဖန်ကန့်ကွက်နေတာတွေ လည်းတွေ့ရပါတယ် American ကတော့ nuclear လက်နက်တွေ ထားမယ် မထားဘူးဆိုတဲ့ season နဲ့ ပတ်သက်ပြီး ဘာမှမှတ်ချက်ပေးခြင်းတော့မရှိသေးပါဘူး ဒါပေမဲ့ ပြီးခဲ့တဲ့ လွန်ခဲ့တဲ့ 6 လောက်ခရက်က American ရဲ့ nuclear လက်နက်တွေ Poland မှာ ထားရှိနိုင်တယ်ဆိုတဲ့ သတင်းတွေ လည်းထွက်ပေါ်ခဲ့ပြီးပါတယ် ကိုစင်းရဲ့ ဝဂနာ တက်တွေ ဝင်လာတော့ ကြိုးစုံနှုတ်ဆက်သူတွေ ရှိပါတယ် အဲ့ဒီလူတွေဟာ ပြည်သူတွေ မဟုတ်ပါဘူး အရက်ဝတ်ထားတဲ့ ဝဂနာ တက်တွေ ပါလို့ Russia ကပြောပြပါတယ် Prigozhin ကို ကြိုးစုံနှုတ်ဆက်သူတွေ ဟာ Rostov ဒေသခံ ပြည်သူတွေ မဟုတ်ဘူး ညာ အရက်ဝတ် ဝဂနာ တက်တွေ သာ ဖြစ်ပါတယ် လို့ Rostov ပြည်နယ် အုပ်ချုပ်ရေးမှူး Siligogluba က ဇွန် 30 ရက်နေ့ မှာ ပြောပါတယ် Prigozhin ရဲ့ တက်တွေ ဟာ Rostov မြို့ကို သိမ်းပိုက်တော့ ဒေသခံတွေ က ဝိုင်းဝန်းကြိုးစုံခဲ့တဲ့ ဖြစ်စဉ်တွေ လူမှုကွန်ရက်မှာ ထွက်ပေါ်ခဲ့ပါတယ် Prigozhin ကလ ည်း အပြန်အလှန် နှုတ်ဆက်ခဲ့ပါတယ် တချို့ ကလ ည်း ဝဂနာ တက် ရဲ့ အလံ တွေ ကန် ပြီးတော့ တောင်းတဖြည်း ဖြည်း ကြိုးစုံကြပါတယ် ဒါတွေ အားလုံး ဟာ ဖန်တီး လောက်ကျန်မှု သာ ဖြစ်ပြီးတော့ တကယ်တော့ Prigozhin ကို ထောက်ခံတဲ့ ပြည်သူလူထု မဟုတ် ပဲ ဝဂနာ တက် တွေ ဟာ အရက်ဝတ် နဲ့ တစ်ဖက်လက် ကနေ ထောက်ခံ ထောက်ခံတာ ဆိုပြီးတော့ Rostov မြို့တော်ဝန်က ပြောတာပါ ပြည်내 မြို့တော်ကို ဝဂနာ တက် တွေ ဝင်လို့ မရအောင် ပြည်သူတွေ က အတားအဆီးပြီး အစွမ်းကုန်ခုခံခဲ့ပြီးမဲ့ တင်ကားတွေကြောင့် လောဆုတ်ပေးလိုက်ရတာပါ လို့ ပြည်내 အုပ်ချုပ်ရေးမှူးက ပြောပါတယ် ကျွန်တော်တို့ ပြည်သူတွေ တာဝန်ကျေပါတယ် ဝဂနာ တက် တွေ မျိုးတွေ ဝင်လာတာ သိသိချင်း အတားအဆီးတွေ ပိတ်ပြီး ပြည်သူတွေ က အစွမ်းကုန်ခုခံခဲ့ပါတယ် ဒါပေမဲ့ ဝဂနာ တက် တွေ မှာ တင်ကားတွေ ရှိတယ် အဲ့ဒီ တင်ကားတွေ ကြောင့် နောက်ဆုံး ပြည်သူတွေ က ဘလို့မှ မခုခံနိုင် ပဲ လောဆုတ်ပေးလိုက်ရတာ ဆိုပြီး သူက ဆိုလာပါတယ် အဲ့ဒီမှာ ကျိုးစုံသူတွေ လက် ရှိပါတယ် ဒါတွေ ဟာ ဝဂနာ တက် တွေ မဟုတ် ပြည်သူတွေ မဟုတ်ပါဘူး လို့ ပြောပါတယ် Moscow ကို ဆက်လက် ချစ်တယ်လို့ မြင်အောင်လဲ သက်ဆိုင်ရာ လူကြုံရေး တပ်ဖွဲ့တွေက စနစ်တကျ နေရာယူ တားဆီးခဲ့တယ် လို့ သူက ပြောပါတယ် ဝဂနာ တက်တွေ ပြည်내 မြို့တော် ဝင်လာချိန် မှာ ပြည်내 အုပ်ချုပ်ရေးမှူးရုံး ဝန်ထမ်းတွေ လူကြုံရေး တပ်ဖွဲ့တွေက မြို့တော် ကနေ ထွက်ပြေးပြေး ပဲ ဝဂနာ တက်တွေ ကို လှုပ်ချင်တာ လှုပ်ခွင့် မရအောင် အချိန်ပြည့် စောင့်ကြည့်နေခဲ့တယ် လို့ Vasily Lugolubek ဆိုပါတယ် ဝဂနာ တက်တွေ ကို ကြိုးစုံနှုတ်ဆက်သူတွေ လည်း ရှိပါတယ် ဒါတွေ ကတော့ မြို့ခံတွေ မဟုတ်ပါဘူး အရသာရုံ ဆောင်ထားတဲ့ ဝဂနာ တပ်ဖွဲ့ဝင်တွေ သာ ဖြစ်ပါတယ် တမောက် ပူတင် ရဲ့ ဦးဆောင်မှု အောက်မှာ Rostov ပြည်내 တစ်ခုလုံးက ညီညီညွတ်ညွတ်နဲ့ ဝဂနာ တပ်ဖွဲ့ဝင်တွေ ကို စန့်ကျင် တားဆီးနိုင်ခဲ့တာပါ လို့ Vasily Golubek က ဆိုပါတယ် ဒါဆိုရင် ဘာကြောင့် ဝဂနာ တက်တွေ က ပြည်내 မြို့တော် ကို ထင်းသိမ်းပြီးတော့ စစ်ထောင်သားရုပ်ကတော့ ဝင်စည်းလဲ ဆိုတဲ့ မေးခွန်းကိုတော့ Vasily Golubek က ပြန်လည်ဖြေကြားခြင်း မရှိပါဘူး တမောက် ပူတင် စီ ကို လည်း အသေးစိတ် အစဉ်ခံစားပေးဖို့ ထားပြီးဖြစ်တယ် လို့ Rostov ပြည်내 အုပ်ချုပ်ရေးမှူးက ပြောသွားပါတယ်
ရုရှားလက်ဒက်စခန်းကိုပြစ်ခတ်တဲ့ယူကရိန်းတုံးကြီးတချို့ကိုပြန်လည်ပြစ်ချနိုင်ခဲ့တယ်လို့ရုရှားကပြောပါတယ်။ရုရှားသိမ်းပိုက်ထားတဲ့အာဇော့ပင်လက်စခန်းမျိုးဘာရီယာလက်ဒက်စခန်းကိုပြစ်တိန်လောက်ခရုစ်တုံးကြီးတွေနဲ့ဇွန်30ရက်နေ့မနက်ကပြစ်ခတ်ကြောင်းရုရှားစစ်ဘက်သတင်းဌာနကပြောပါတယ်။တုံးကြီးတချို့ကိုရုရှားလက်ကြောင်းရဲ့ကာကွယ်ရေးတပ်ကပြစ်ချနိုင်ခဲ့ကြောင်းလည်းနယ်မြေခံရုရှားစစ်တပ်သတင်းဌာနကဆိုပါတယ်။ပြစ်ချနိုင်ခဲ့တဲ့တုံးကြီးရေအတွက်နဲ့ပြစ်မချနိုင်ခဲ့တဲ့တုံးကြီးတွေဘယ်ကိုထိမှန်လဲဆိုတာတော့သတင်းမှာထုတ်ဖော်ထားခြင်းမရှိပါဘူး။နေမြခင်ရုရှားသတင်းတွေမှာတော့ပောက်ကွဲသံ၁၁ချက်ကြားရပြီးလေစိတ်ဝင်ခြင်းမှာမီးလောင်ပောက်ကွဲသံတွေကြားရတယ်လို့ဖော်ပြပါတယ်။ယူကရိန်းလက်တက်ကတော့ဗာရီယန်ခြေဆိုင်ရုရှားစစ်စင်ရေးမိဘေးဌာနချုပ်နဲ့လက်နက်ထောက်ပံ့ရေးစခန်းကိုဗြိတိန်လုံးဒုံးကြီးတွေနဲ့ပြစ်ခတ်ဖျက်ဆီးခဲ့တယ်လို့သတင်းထုတ်ပြန်ထားပါတယ်။ယူကရိန်းဘက်ကဒီလိုမျိုးမကြာခဏပြစ်ခတ်မှုတွေလည်းရှိနေတယ်လို့ရုရှားဘက်ကပြောပါတယ်။အဲဒီမဲ့ယူကရိန်းဘက်ကတော့ယူကရိန်းတပ်တွေပြစ်ခတ်တဲ့နေရာတွေဟာရုရှားတို့ကတင်ထားတဲ့ယူကရိန်းပိုင်နယ်နယ်မြေတွေကိုပြန်လည်တိုက်ခိုက်တာဖြစ်ပြီးငကိုမူလကတည်းကရုရှားပိုင်နယ်နယ်ရာတွေကိုယူကရိန်းနေနဲ့လက်တော့ပြတ်တိုက်ခိုက်ခြင်းမရှိဘူးဆိုပြီးတော့ပြောထားပါတယ်။ယူကရိန်းကအခုနောက်ပိုင်းတာဝေပြစ်ဒုံးကြီးတွေနဲ့ရုရှားတပ်စခန်းတွေကိုပြန်လည်ချိန်ချောက်နိုင်စွမ်းမြင့်တက်ခဲ့တာဖြစ်ပါတယ်။အဲ့ဒီလိုမြင့်တက်လာတဲ့ဒီပိုင်းနယ်ထဲမှာပဲရုရှားနိုင်ငံအလယ်ပိုင်းဒေသတွေမှာလည်းဒရုန်းပေါ်ကနေဘုံးနဲ့ပစ်ချခဲ့တဲ့ဖြစ်စဉ်တွေဖြစ်ပေါ်ခဲ့ပြီးသမားပူတင်ရဲ့ကရမလင်နန်တော်ကတော့မှဒရုန်းကဘုံနဲ့ချိန်ချောက်မှုတွေရှိခဲ့ပါတယ်။ဒါနဲ့ပတ်သက်ပြီးသမားပူတင်နဲ့ကရမလင်နန်တော် FSB ထောက်လှမ်းရေးဖွဲ့တွေကတော့ယူကရိန်းတပ်တွေရဲ့လက်ချက်ဆိုပြီးတော့စွပ်စွဲထားတာဖြစ်ပါတယ်။ယူကရိန်းတို့ကတော့ဒါဟာမိမိတို့လက်ချက်မဟုတ်ဘဲနဲ့ရုရှားကိုမလိုလားတဲ့လက်ရာရေးအစိုးရတွေရဲ့လက်ချက်သာဖြစ်ကြောင်းဆိုပါတယ်။ရုရှားတပ်တွေကယူကရိန်းတပ်တွေအနေနဲ့နိုင်ငံနဲ့အနီးဆက်ဆုံးအလုံးစုံနယ်စပ်မြို့လောက်ထိပဲတိုက်ခိုက်နိုင်မှာဖြစ်ပြီးဘလို့မှမိုင်းပေါင်းရာချီထောင်ချီဝေးတဲ့ရုရှားတွင်းပိုင်းကိုတိုက်ခိုက်နိုင်မှာမဟုတ်ကြောင်းရုရှားတွင်းပိုင်းကိုတိုက်ခိုက်တာဟာတမင်တသက်သမရပူတင်ကိုမလိုလားတဲ့အဖွဲ့တွေသာဖြစ်တယ်လို့ယူကရိန်းဘက်ကလျော်လျော်ညှင်းထားတာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးရုရှားကတော့အဲ့ဒီအဖွဲ့တွေဟာယူကရိန်းတပ်တွေမဟုတ်သည့်တိုင်ယူကရိန်းကကြောထောက်လောက်ခံပြုတဲ့လက်ရရင်အစိုးရတွေဖြစ်တယ်ဆိုပြီးတစိုက်ကတ်ထားတာဖြစ်ပါလေ။တောင်ကိုရီးယားနိုင်ငံမှာမိုးသီးထန်စွာရွာသွန်းမှုကြောင့်လူရာချီပြောင်းရွှေ့ခဲ့ရပြီးမြေပြုံမှုကြောင့်ကလင်းငယ်တို့သေဆုံးခဲ့ပါလေ။တောင်ကိုရီးယားနိုင်ငံမှာမြေပြုံမှုဖြစ်စေခဲ့တဲ့မိုးသီးထန်စွာရွာသွန်းမှုကြောင့်အသက်တစ်နှစ်အရွယ်ကလေးတို့သေပြီးလန်ဒန်တွေရေမြောပြည့်ရှင်နေတဲ့အတွက်လူရာချီရွှေ့ပြောင်းခဲ့ရတယ်လို့အာနာပိုင်နီကဇွန်30ရက်နေ့မှာပြောပါလေ။နိုင်ငံရှိတော်မှာရောင်ကျူးပြမှာတော့မြေပြုံမှုကြောင့်နေအိမ်နှမြုပ်ခဲ့ပြီးကလေးတို့သေဆုံးခဲ့ပါလေ။ဒီသေဆုံးမှုဟာဒုတိယမြောက်လူသေဆုံးမှုလည်းဖြစ်ပါလေ။ကယ်ဆယ်ရေးသမားတွေဟာဆယ်တန်းအလေးချင်ရှိတဲ့မြေပြိုကျမှုပြမနစ်မြုပ်ခဲ့တဲ့နေအိမ်တွင်းမှာလူကုန်းမှုကိုကယ်တင်နိုင်ခဲ့ပြီးမိသက်အာနာပန်တွေကမိသက်ကအစီလေးစင်နဲ့မိသက်သမားအယောက်တရာကျော်ကိုတက်ဖြတ်လုဆောင်ခဲ့တယ်လို့ဆိုပါတယ်။တနည်းရွယ်ကလေးငယ်ကတော့ဆေးဝန်းကိုပို့ဆောင်မှုမကြမီမှာခွင့်လွန်သွားပါတယ်။ရောင်ကျူးမြို့ဟာမိုးတုံရသည့်တက်အစိုးရဆုံးခံစားရတဲ့မြို့တွေမှာအပါအဝင်ဖြစ်ပြီးဆိုလစကူရဲ့ညသကောင်ချင်းကလေးကမိုးရင်ချင်းဟာ284မီလီမီတာကျော်ရှိတယ်လို့တဘောဘီရဲ့နေရာတာဝန်ရှိသူတွေကပြောကြခဲ့ပါတယ်။ဂျေဂျူကျိုးပါဝင်နိုင်ငံတော်မှရှိနေရာအနှံ့ပြောင်းမှာမိုးသီးထက်စွာရွာသွန်းနိုင်ကြောင်းသတိပေးချက်ထုတ်ပြန်ထားပါတယ်။ဝိုးလေဝသားတာဝန်ရှိသူတွေကနိုင်ငံတော်ပိုင်းမှာဇွန်လ1ရက်နေ့မနက်ပိုင်းထိမိုးသီးထက်စွာဆက်လက်ရွာသွန်းနိုင်ခြင်းရှိတယ်လို့ခန့်မှန်းထားကြောင်းပြောပြီးလူ350ခန့်ရွှေပြောင်းနေထိုင်ခဲ့ရပါလေ။အဲ့ဒီတည်းကအများစုဟာနိုင်ငံအနောက်တော်မှာဂျီယိုလာပြည်နယ်မှာဖြစ်ပါတယ်။လမ်းများပြောင်းတဲ့ဝေပြေးလမ်းတွေပိတ်ဆို့နေခြင်းသို့မဟုတ်ပြန်လည်ပြည့်ပြည့်နေခြင်းနဲ့အတူဒါစင်ချီတဲ့အဆောက်အုံတွေပျက်စီးခဲ့ပါလေ။နိုင်ငံအနောက်တော်မှာဟန်ဖြုံးကောင်တီမှာအစိုးရဝန်ထမ်းတို့ဟာမြစ်ကမ်းဘေးရှိရေတံခါးတွေကိုစစ်ဆေးဖို့ထွက်လာပြီးနောက်ပျောက်ဆုံးသွားပါလေ။တမရောင်ဆက်ယူကသဘောဘီးရဲ့နေရာဖြစ်သွားပြီးနောက်တရက်ကြာမှဒီနေရာကိုလာရောက်ခဲ့ပြီးအနာဂတ်မှာဒီလိုသေဆုံးမှုဖြစ်စဉ်တွေကိုကောက်ကွယ်တားဆီးဖို့စီမံချက်တွေလုံဆောင်သွားမယ်လို့ကတိပြုပါတယ်။စိုးမျိုးတော်အစိုးရကလည်းလူနေအိမ်အသစ်ဆောက်လုပ်ဖို့မှာမြေအောက်ခန့်တို့မဟုတ်တပိုင်းမြေအောက်ခန့် unit တွေအတွက်ခွင့်ပြုမယ့်ချပေးခြင်းကိုတားဆီးမယ်လို့ထုတ်ပြန်ပါတယ်။အခုနဲ့ရာသီဥတုအခြေအနေကိုရင်ဆိုင်နိုင်ဖို့အစိုးရကမြေနေပိုင်းနေရာတွေမှာရေဘေးနေရန်အတားအဆီးတွေတဲအိတ်တွေရေလုံးကြောင်းတွေတူဖော့ခြင်းလုံဆောင်ခဲ့ပြီးပြည်သူတွေကိုမြေအောက်လမ်းကြောင်းကိုအသုံးမပြုဖို့တတိပေးခဲ့ပါတယ်။ပြည်ရဲ့နဲ့ဘေးကင်းလို့ကြိုးဝင်ကြီးထလာကလည်းမြေအောက်တခန်းတွေနဲ့လူအများအပြားပိတ်မိနိုင်ခြင်းရှိတဲ့ကောက်ပါကင်းတွေကိုစုံစမ်းစစ်ဆေးဖို့ကတိပြုပြောဆိုခဲ့ပါတယ်။